တခါတလေကြတော့လေအချစ်ဆိုတာကပိုင်ဆိုင်ရမှာမဟုတ်ပါဘူးကိုဘလောက်ပဲပေးဆက်ချင်ပါစေသူ့ဘက်ကလေအလုံးမရှိတော့တဲ့အခါအတာတကြီးလက်လွတ်ပေးလိုက်ရတာမျိုးလေရှိတာပေါ့ငါမှလေမင်းအတွက်တန်ဖိုးထားပြီးစူဆောင်းထားခဲ့တဲ့ဖြူစင်တဲ့ချစ်ချင်းမေတ္တာတွေအများကြီးရှိခဲ့ပါတယ်ဒါပေမဲ့လေအဲ့ဒီမေတ္တာတွေကမင်းအတွက်ဝန်တုံးဝန်ဘိုးတစ်ခုဖြစ်နေခဲ့ရင်ဒါမှမဟုတ်မင်းတကယ်လိုချင်တဲ့အရာမဟုတ်ခဲ့ရင်လေငါဘက်ကဆက်ပြီးပေးနေဖို့မသင့်တော့ဘူးနှမျောတာပေါ့ငါပေးခွင့်မရတော့တဲ့ငါရဲ့အချစ်တွေဂရုစိုက်မှုတွေနဲ့နှွေးထွေးမှုတွေကိုနှမျောမိတာတော့အမှန်ပဲဒါပေမဲ့လေငါကြောင့်မင်းမိုးချက်နေမဲ့အစားမင်းတကယ်ပျော်ရွှင်ရမယ်နေရာတစ်ခုမှာပဲမင်းကိုရှိနေစေခြင်းနဲ့ဒါကြောင့်ငါဆူတောင်းပေးလိုက်ပါတယ်ငါပေးခွင့်မရတော့တဲ့ဒီလိုဖြူစင်တဲ့ချစ်ချင်းမေတ္တာမျိုးကိုမင်းတကယ်အလိုရှိတဲ့မင်းတကယ်ချစ်ရတဲ့သူစီကနေအပြည့်အဝရပါစေသူကမင်းကိုငါထပ်ပို့ပြီးပျော်ရွှင်အောင်ထားနိုင်ပါစေသူ့နားမှာမင်းရဲ့အပြုံးတွေပို့ပြီးတောက်ပနိုင်ပါစေငါရဲ့အချစ်တွေကမင်းစီကိုမရောက်နိုင်တော့ရင်တော့မင်းစိတ်ချမ်းသာဖို့အတွက်လေငါကတော့ဒီနေရာလေးကနေပဲအဝေးကနေတဲတစိဆူတောင်းပေးနေမှာပါမင်းပျော်ရွှင်ပါစေ